เอ็งตุ้มเนี่ยปัตตะแค่ไหนนะกูเล่นได้ดีออกมาเนาะเล่นได้ดีเฉยมาเอ๋อเนี่ยเอาซะไปแล้วตีได้เฉยมาตุ้มอายายเปียงเลยตัวเลยป่ะเนาะไอ้เปียงเลยตัวได้อย่างนี้อ่ะแหละเอ๋อก็เลยอายายปูไปแล้วยิงแจ๊ะสิเอ้อล่ะเราสิ้นซ้าท่าว่าได้ไอ้เอ๊ะลุบไปได้อายาเนี่ยตรงแก่ได้2ล้านรอบแท้อ่ะโชว์ไปแล้วสิ้นซ้าท่าครับไม่ได้อะไรจะพูดต่อไปมั้ยโอเคเอ้อตรงนี้ไจ่ได้อ่ะกูไจ่ได้ไอ้มูเนี่ยละสองอ่ะเอ Facebook มาတော့တင်ပြမှာဗောနော်အမေအဲ့ဟာကိုအေကအေနဲ့လုံးအေကိုဝေယုံကြည်မှုမရှိဘူးဗောနော်အေအတွက်အရင်အားနေတယ်ထင်တဲ့အရာကိုအေသူ့ကိုပြောသေးခြင်းနဲ့စိတ်လေးနဲ့အမတ်တရားဖြစ်စေခြင်းနဲ့စိတ်လေးနဲ့အေ2လလောက်ပြင်ဆင်ပြီးတော့ကြိုးစားထားတာပါဟုတ်အဲ့ဒါနေဗောဖေ့စ်ဘုတ်ပြင်ရတော့နည်းနည်းဟမ်ဟမ်ဟဲ့ဟုတ်ဗောဗောမိကတော့ရေးရတာပေါ်နိုင်တယ်ဒီနေ့တော့ဒီနေ့ကတော့အဲ့လိုဖုန်နိုင်ရပူပောင်းဟာမျိုးတော့မဟုတ်ပါဘူးဟုတ်တကယ်လို့သမီးတို့ညကရခိုင်စီကြည့်ပြီးတော့သမီးအကျိုးခါနိုင်တယ်ဒီရက်တယောက်ယောက်ပုံခဲ့မှာဟုတ်ဖြစ်နိုင်ဒီတစ်ခုကလုံးဝမဖြစ်နိုင်ဆိုတော့ခုကိုတော့မှပဲခုတတလုံးမလုပ်ဘူးလို့ဆုံးဖြတ်ထားတဲ့အရာမျိုးလို့ပါဘူးမသိမှမဟုတ်ဟုတ်ခုကရောခံမနိုင်တော့ခံမနိုင်လားသူဆိုပို့ဆိုတော့ပေါ့ဒီပြည်ပြည်လေးတို့ရောခိုင်းစားလဲသူစိတ်ကြောင်းရောအော်ပြောတာပေါ့မွေးနေ့ဆိုတာတော့ဒီတနစ်မှာတစ်ခါလောရတဲ့မွေးနေ့လေးတော့အဲ့လိုမျိုးဟိုအေးကအရင်နေ့ကအဲ့လိုမျိုး surprise တွေပါလုပ်ပေးရသဘောကျတယ်ဆိုတော့တနစ်တစ်မျိုးလည်းမတူအောင်လေအဲ့လိုလုပ်ပေးချင်တာဆိုတော့ဘေးကအဲ့လိုမွေးနေ့တိုင်းရင်6လပိုင်း9လပိုင်းတည်းကအဲဘာလုပ်ပေးရမလဲတခြားအဲ့လိုတန်ဖိုးကြီးပစ္စည်းတွေထက်တစ်သလုံးအမှတ်တရဖြစ်နေမဲ့အရာလေးပေါ့နော်အဲ့လိုမျိုးလုပ်ပေးချင်လို့အေးဒီနေ့မွေးနေ့အားလေးလုပ်ပေးပြသွားတာပါဟုတ်ဒီဖွေးတော့ဘေးကလည်းဘယ်လိုမှမွေးနေ့ကိုတော့အော်ဟုတ်အဲ့လိုပန်ဘိုးပေးရတော့ဘာလို့ကတော့ကိုကတော့တရောက်တနေရနေတော့အများဆုံးကူညီပေးရပါတော့ဒါကတော့ငါကတော့သူ့ကိုဒါရေလှုပ်ပေးထားလို့ဆိုပြီးတော့အေးပြောမှာမဟုတ်ဘူးဘာဖြစ်လဲဆိုတော့အေးလှုပ်ပေးလိုက်တဲ့အရာလေးကသူ့အတွက်အဆင်ပြေပြေဖြစ်သွားဖို့ပဲရည်ကြည်ရဆိုတော့လေဟုတ်ကိုလည်းအသက်ခံတဲ့ပြည်ဆိုတော့ဒီလေးစုရိုင်းတောင်းလဲသွားတယ်ပြောတယ်အော်ပြောင်းလဲသွားတာပေါ့အေးနဲ့သူနဲ့အေးနဲ့သူနဲ့ပတ်သက်ခဲ့ရရင်ကိုလေးနဲ့ပြေရမှာလေနေပြည့်ရဲ့အချိန်မှာအေရိုးနှစ်ယောက်စပြီးတော့တည်ရတဲ့အချိန်မှာသူအများကြီးပြောင်းလဲသွားတယ်ပေါ့နော်အဲ့ပြောင်းလဲသွားတဲ့အရာတွေကလည်းအေးကိုလည်းအများကြီးပို့ပြီးတော့ရင်းချက်စေရဲ့ဆိုတော့သူကသူအရင်ရင်းချက်သွားတဲ့ပုံမှာလည်းအေးကိုသူအများကြီးဆုံးမတာလည်းရှိပါတယ်ပေါ့နားနာမူကတော့မှလူသသိန်းနှစ်ယောက်ပတ်သက်တာဆိုတော့ဟိုတစ်ခါလေကြာရင်ကွန်ပြီးပါတယ်ရဲ့စိတ်ကိုတော့น้ําเลยไหนน่ะเนาะအဲ့တော့သတိတရားရဲ့စိတ်ကိုနားလဲဖို့ဆိုတာတော့အများကြီးဟိုစူးစမ်းရတာပေါ့လေခုထိလည်းအပြည့်ဝနားလဲလားဆိုတော့လည်းအပြည့်ဝနားလဲရတာမဟုတ်သေးဘူးပေါ့เนาะဒီထက်တော့မြင်ရတဲ့ဆိုင်တော့အများကြီးပို့ပြီးတော့နားလဲမှုတွေတော့ပို့ရှိလာပါတယ်ဟုတ်တော့ပတ်တရားပြည့်တဲ့ခုစီပိုင်းနေတဲ့ဟာမျိုးတွေ့ရတာကြာတယ်ဟာမျိုးပြောပြီးပါအဲ့ဒါဟိုတစ်ခေါက်တည်းကအမှတ်မရရပဲလေပဲတည်းကမတင်တော့တာပါဟုတ်ဒီမှာလေဒီနေ့စပြင်းနေနေဆိုတော့ဒီကแกหา30เดือนเนาะกระทะจําไปป่ะนะโหดิ plan อันน่ะคือชื่ออ่าเอโรเนี่ยก็တော့ဒီလို plan ထားတာတွေတော့ရှိပါတယ်အဲ့ဒါတော့ဟိုဟိုကိုနှစ်ယောက်ပေါ့เนาะဒီအလုပ်ကိုလည်းဟိုကိုကောင်းကောင်းမွန်မွန်ဒီကြားနဲ့ကိုလှုပ်ချင်တာလေးလှုပ်လို့ဝါပြီဆိုရင်တော့နှစ်ယောက်လုံးစဉ်းစားထားတဲ့ plan လေးတွေရှိပါတယ်ဟုတ်အဲ့ဒါအနေမောတော့နည်းနည်း3လတော့ကြာပြီအနည်းနည်း3လတော့အာဝေးလို့တည်ရပေါ့အနည်း3လတော့မကမကဘူးဝေးလို့တည်ရဟုတ်အဲ့ဒါကတော့ရှိပါတယ်ဒီကတော့အဲသူရိုက်ချင်တဲ့ပုံစံနဲ့ရိုက်ချင်တဲ့ပုံစံလေးတော့ပြောပြတာလေးတော့ရှိတယ်အမေသူကတော့ဟိုဒီအဓိကတော့သူအဲ့လိုနည်းနည်းဟာတာပုံစံလေးတွေပါရိုက်ချင်တယ်အေးအကြတော့နည်းနည်းလေးအဲ့လို romance ဖြစ်တဲ့ကားလေးရိုက်ချင်တာပေါ့နော်အဲ့ဒါလေးတော့နည်းနည်းတော့ပြင်ကြည့်ရမှာပေါ့ဟုတ်ကဲ့ဒါကိုတော့ပဲနည်းနည်းပုံစံနဲ့ကြောက်ခိုင်းချင်တယ်ပုံစံနဲ့ကြောက်ခိုင်းချင်တယ်အဲ့ဒါသူကြာပြီဟိုးအရင်ကသူဒီအခွေအတွက်သူပြောင်းတာမို့သူအရင်ကိုဗစ်မဖြစ်ခင်ကသူသပင်ကောက်ဖို့ဆိုပြီးတော့အိမ်နဲ့တိုင်ပင်ပြီးတော့စိုက်နေမှာလိုက်မေးရပါတော့အဲ့ဒါကသူသပင်ညှက်လိုက်တာတွေပါနေကိုဗစ်လည်းဖြစ်သွားတော့လေအသူအခုမှလို့ဖြစ်သွားတာပါဟုတ်သူရပြင်ပြီးရင်ပုံရတယ်ဟိုစားချက်တွေပြင်ပြီးတော့ကောက်မိုက်ပါတယ်အေးတော့သူပါပြီးသဘောကျတာပဲဟုတ်ရင်းနဲ့သူ့ရဲ့ပြင်ဆင်ပိုင်းဝန်စားဖို့တွေပါနေတယ်ဉာဏ်ပြီးပြန်ထုတ်လိုက်တာဟာဟုတ်အော်ပြပြပါတယ်ဟုတ်ตัวเราตะคู่คู่ส่วนอ่าเอดิโลเลวไล่ยามล่ะส่วนเนาะเปียวๆๆได้ရှိပါတယ်ဒါပေမဲ့ตัวตัวตัวๆလုတ်လဲအဆင်ပြေနေရပဲလीဟုတ်ကိုယ်ကိုယ်မချမ်းမိုင်းနေတဲ့ပတ်သက်ပြီးတော့ပြင်ထားတာပုံစံနဲ့ပတ်သက်ပြီးတော့ဒီကံရှိအဲအေးရသပင်ကတော့အများကြီးတော့ပြောင်းလေးပြောင်းထားတော့မရှိဘူးပေါ့နော်အခုသပင်အေးဆက်ထားတာပေါ့နော်ဒီဆက်ထားဆိုလို့ရှိရင်လည်းသူ့တော့ကြိုးပြီးပြောတာပေါ့ဆက်ရင်ကောင်းလားဆိုသူကကျတော့အရင်တော့ရုပ်ရှင်ဘာ
ว่าย้ายปูลามที่จะเป็นจะเข้าเสพผู้เลยแต่ตัวเราเสด็จเราไม่ได้นานเราเป็นกันเลยเราคือเราจะไปออนไลน์จีโอเสพียาคือเราเดลเลอร์เราไม่ตีผู้เลยตัวเราไม่ได้นานเลยจะไปเนาะเจ้าตัวนี้จะมาเลยโอเค